မကွေးတိုင်းဒေသကြီး၆မြို့မှာဇန်နဝါရီလ၁၈ရက်နေ့မနက်ပိုင်းကစီဘီဘန်ကွယ်ဝန်ထမ်းနှစ်ယောက်မှာပိုးတွေ့ခဲ့ပြီးတော့၁၉ရက်နေ့မနက်ပိုင်းမှာနောက်ထပ်ဘဝန်ထမ်းနှစ်ယောက်ထပ်မံပြီးတော့ပိုးတွေ့ရှိခဲ့ပါတယ်။ဇန်နဝါရီလ၁၈ရက်နေ့ကစီဘီဘန်ကွယ်ဝန်ထမ်းကအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်မှာကိုဗစ်ပိုးတွေ့ရှိခဲ့လို့ဇန်နဝါရီ၁၉ရက်ကိုအ
ကျွန်တော်တို့ကတော့ဒီနေ့ကိုပဲဆက်လက်ပြီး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 တော့